စာရဗျာမေကောမေချောင်းပဲပြုပါဗျာ။ဝိပဿနာနဲ့မဆိုင်တဲ့ဘုဒ္ဓမေကောနှစ်ခုမေချောင်းပဲပြုပါဗျာ။နံပါတ်၁ငရဲကြရောက်တဲ့သူတိုင်းကအရင်ဘဝလောက်ခဲ့တဲ့သူတို့ရဲ့မကောင်းမှုကိုမှတ်မိကြပါသလားဗျာ။နော်။ငရဲကြတဲ့သူတွေဟာအရင်ဘဝသူတို့လောက်ခဲ့တဲ့သူတို့ရဲ့မကောင်းမှုကိုမှတ်မိပါသလား။အဲ့ဒါမှတ်မိပါတယ်။မှတ်မိတယ်နော်။ဒါသူတို့ရဲ့ကံတရားရဲ့ထူးခြားမှုပေါ့ငရဲကြတဲ့ငရဲသူငရဲသားတိုင်းအလုံးတည်သူတို့ဘာကြောင့်ငရဲကြရတာလဲဆိုတာကိုသူတို့မှတ်မိတယ်ဒီအကုသိုလ်ကံဥပမာဘုန်းတော်ထောင်ကြတဲ့သူတွေလို့ပေါ့နော်ဘာမှုနဲ့ဘလို့အကုသိုလ်ဘလို့မကောင်းတာလုပ်ခဲ့လို့ထောင်ကြတယ်ဆိုတော့တိတလို့မျိုးပဲငရဲပြည်မှာလည်းဘုန်းကြီးတို့ဟိုယမမင်းနေရှိမိခွန်းထဲမှာမပါပေမဲ့ဆက်ဆက်နေတော့ဘုန်းကြီးနည်းနည်းဖြည့်ပေးမယ်နော်ငရဲကြီးစစ်ထဲရှိတယ်ပေါ့နော်ငရဲကတော့ငရဲကြီးရှစ်တဲ့ရှိတယ်ငရဲရှစ်တဲ့မှာငရဲတက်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 ကိုအရန်ငရဲငယ်လေးတွေလည်းရှိတယ်အဲ့ဒါကြတော့ဘုန်းဘုန်းတို့အကျမ်းပြင်းလေးဘလို့မှတ်လို့ရလဲဆိုတော့အားလုံး live ဆိုကြည့်ပေါ့နော် online ယောဂီတွေရောတရားတရားနာပိတ်တွေရော live ဆိုကြည့်ဘင်ပြာလက်တန်ကျင်းဗားတယ်လေဘင်ပြာလက်တန်ကျင်းနောက်တစ်ခါဘင်ပြာလက်တန်ကျင်းအားလုံး online ယောဂီတွေလည်း live လဲဆို live လဲရှိပေါ့နော်မှတ်မိအောင်လို့လीငရဲကြီးစစ်တဲ့တော့ဘုံကအကျယ်ရှင်းပြရကြမှာဆိုလို့ထားတော့နော်ဒါဘင်းပြလက်တန်ကြိမ်မှာဘုန်းတို့ဘင်းဆိုတာဘင်းပုတ်နေရတာမစင်နေမစင်နေနဲ့ညက်ပတ်ပြီးငရဲခံရတာနော်အမတန်ကိုရွံစရာကောင်းတာပေါ့ဘင်းပြဆိုတာပြပူတော့ငရဲပြပူတွေပုံမှာဒါဒုက္ခခံရတာပေါ့ဘင်းပြလက်တန်ဆိုတာကဘုန်းတို့ဘင်းပြလက်ပံဟောလက်ဆိုတာကဘုန်းတို့ဟောပေါ့လက်ပံတော့ငရဲဘုန်းတို့လူပီကလက်ပံပေတယ်မှာစူးတွေမရှိဘူးလားရှင်ငဲပြီမှာလည်းလက်ပံပင်ရှိတယ်အဲဒီငဲပြီမှာရှိရဲ့လက်ပံပင်ကလူပြီမှာရှိရဲ့လက်ပံပင်တွေကစပေါများစွာကြီးပြီးတော့စူးတွေလည်းပုံများတယ်အစိတ်တွေလည်းပြင်းထန်တယ်အဲဒီလက်ပံပင်ပေါ့ဒါမတက်လို့လည်းမရဘူးနော်အောက်ကငဲခွေးတွေကလိုက်ကြိုက်တော့အပိန်ပေါ်တက်ပြေးပြန်တော့လေလက်ပံစူးတွေအချိန်ပြီးတော့အောက်ပြုတ်ကြငဲခွေးတွေကစားပြီးတော့အိမ်မှာပြန်မွေးတေးလိုက်ပြန်ဖြစ်လိုက်တေးလိုက်ပြန်ဖြစ်တယ်နဲ့အောက်ကတော့ဝေကျွေးမကုန်သေးသူပြိဒီလိုခံစားရတာဒါအရန်ငဲတွေလို့ခေါ်တယ်လက်ပံပင်ငဲရဲ့နော်လက်ပံတော်ငရဲ့ပင်ပြလက်တန်ဆိုတာကတန်လျက်ဘုန်းတော်တန်လျက်ပင်တွေလိုမျိုးဒါတစ်ပင်တွေတစ်ရွက်တွေတန်လျက်တွေလိုမျိုးဖြစ်နေတာအဲ့ဒီတန်လျက်တော်ထဲမှာပြေးလွှားရတယ်နောက်ကငရဲခွေးတွေကလိုက်ကြိုက်တယ်နောက်ကြပြေးတာနောက်ကြရင်လည်းငရဲခွေးအကြိုက်စားခံရတယ်ပြေးပြန်တော့လည်းဒီတန်လျက်ပင်တွေရဲ့ထိုးစွလှိဖြတ်မှုတွေကိုခန္ဓာကိုယ်အနှံ့တွေးတန်တည်းရဲ့ဒုက္ခခံစားရတယ်ငရဲပေါ့မရမနာပြေးလွှားပြီးခံစားနေရတယ်ငရဲကျင်းဆိုတာကကျင်းပိုက်ချောင်းတွေရဲ့ရိုးကျင်းပင်မဟုတ်စူးပင်တွေပြည့်နေတဲ့ကျင်းတွေကိုပိုက်ကွန်တပွဲလှုပ်ထားပြီးတော့စားငံရည်နဲ့ပြည့်နေတဲ့အဲဒီရေထဲမှာအဲဒီကျင်းပိုက်တွေဖြစ်နေတယ်အဲဒီကျင်းပိုက်တွေထဲမှာခံရတာစူးပင်တွေစူးတွေအချစ်ခံရတဲ့အတွက်တွေးတန်တရေရဲ့ခန္ဓာကိုယ်ကဒဏ်ရာဒဏ်ချက်တွေဖြစ်တဲ့ငဲသူငဲသားတွေကစားရည်နဲ့တွေးတော့ပို့ပြီးဆက်တယ်အဲဒီဝေဒနာဆိုးကြီးကိုနှစ်ပေါင်းများစွာအကုသိုလ်ရှိသူတွေခံရတယ်ပေါ့ကဲဒါဘုံမှာအချင်းကျုပ်ပဲဖြစ်မေခွန်းထဲမှာမပါဘူးဒါကြတော့ဆက်ဆက်နေလို့နည်းနည်းလေးဖြစ်ပြီးဘုရားငရဲပြည်မှာယမမင်းဆိုတာရှိတယ်။မေခွန်းနဲ့မပါဘူးเนาะထပ်ပြေးပြီ။အဲယမမင်းကကြတော့ဒါသူကဒါစတုမာရီနဲ့အနွယ်ပဲ။နတ်ပိတ်တာသူမျိုးပေါ့ဒီယမမင်းက။ဒီငရဲပြည်ကဒီယမမင်းကဒီယမမင်းကသူကဟိုလိုသူတော်ကောင်းစိတ်ရှိတယ်။ဒါသူတော်ကောင်းစိတ်ဒါသူတော်ကောင်းစိတ်ရှိတယ်။ဒါပေမဲ့ငဲကြတဲ့ငဲသူငဲသားတွေကယမမင်းကတွေ့သလားစစ်လားဆိုတော့မစစ်ဘူး။เนาะဒါငရဲပြည်ငရဲတက်မှာရေပွန်းအပြည့်ယမမေ၄ရောက်စီရှိအရှင်းအောင်တောင်မြောက်ရုံထိုင်ကြတယ်ပေါ့နော်အဲအခုကေလူပြည်လို့ပြောရတရားသူကြီးနဲ့တူတယ်ပေါ့နော်ဒါပေမဲ့ငရဲပြည်ကတရားသူကြီးနဲ့တူတယ်ယမမေကတော့အာဂရီမလိုက်ဘူးပေါ့နော်လူပြည်ကတရားသူကြီးဆိုတော့တချို့အာဂရီလိုက်တာတွေလည်းရှိတယ်ယူသားဖြောက်မဲ့တဲ့သူလည်းရှိတယ်ရှားတယ်ပေါ့ဒါဒီဒါယမမင်းတွေကငရဲကြတဲ့ငရဲသူငရဲသားတိုင်းပေါ့မတွေ့ဘူးမတွေ့ဘူးသူတို့ဒါမစစ်စေးဘူးကုသိုလ်လည်းရှိတယ်အကုသိုလ်လည်းရှိတယ်ဒီလိုကုသိုလ်နဲ့အကုသိုလ်ရောနေတဲ့သူကိုပဲယမမင်းကတွေ့တာဟုတ်ပြီနော်ဒီအကုသိုလ်ရန်ကြီးတဲ့သူတွေကြောင့်တန်မီးကဘုန်းကယမမင်းနဲ့တွေ့ကြအောင်မလို့ငဲပြီတန်းရောက်ဒါကုသိုလ်တွေလည်းလောက်ခဲ့တယ်အကုသိုလ်တွေလည်းရှိတယ်ဆိုရင်တော့အဲယမမင်းကဒီငဲသူငဲသားကိုရနေတဲ့မြောက်ကိုကြီးကဲ့တင်တဲ့အနေနဲ့နော်လူတော်ကပြုခဲ့တဲ့အကုသိုလ်တွေလူတော်ကပြုခဲ့တဲ့ကုသိုလ်တွေမှတ်မိအောင်သူကနှိုးဆော်ပေးတာနော်ကဲထားပါတိုင်းပြောရင်ရှည်သွားလိမ့်မယ်အဲယမမင်းကကြတော့နတ်ပိတ်တာသူမျိုးပဲသူကကိုယောင်ကိုဝါတွေတောက်ပါတယ်ကိုကောင်းမှုကုသိုလ်ရှိတော့ငဲတော့မကြဘူးသ
တော့ပြမဲ့လဲသူမှာအကုတ္တဝါလည်းရှိတော့ဒါငရဲပြည်မှာနေနေရတယ်တကယ်တကယ်တအနိဋ္ဌာဝန်တွေမြင်နေရတယ်အဲ့ဒီယမမေးရလူတွေပေးပို့တဲ့မေတ္တာအမြတ်ကိုအမြဲတောင်းတာနော်အဲ့ကြောင့်ဘုရားအမြတ်ဝေတဲ့ခါတိုင်းငရဲတဲ့နေယမမေးဆိုပြောလေအမြတ်ဝေတဲ့နေနော်ညယမမေးအမြဲအမြတ်ကိုတောင်းတာကဲထားတော့ဒီကမှာအဲ့ငရဲကြတဲ့အဲ့ငရဲသူငရဲသားတွေဟာဒါယမမေးနဲ့တွေ့တဲ့သူကတော့ဒါဒါယမမင်းကယ်လို့မရအောင်အကုသိုလ်တွေလုပ်ခဲ့မိတယ်ဆိုရင်တော့အဲယမမင်းပြောပြလိုက်လို့သူတို့သိကြရတော့ပေါ့နော်သူတို့ရဘယ်လိုလူတုံးကပြုတ်ခဲ့တဲ့ဘာအကုသိုလ်ကံကြောင့်အခုငရဲပြည်မှာခံရတယ်ဆိုတော့သူတို့သိတယ်အဲ့တော့တချို့ငရဲသူငရဲသားတွေကစောစောပုံပြောသလိုယမမင်းနဲ့မတွေ့ဘူးယမမင်းနဲ့မတွေ့ဘဲနဲ့ငရဲဒီငရဲတန်းကြားရတဲ့သူတွေကြတော့လေသူတို့လည်းသိတယ်သူတို့ရဲ့ကံတရားကြောင့်သူတို့လူတုံးကဘာအကုသိုလ်ကံကြောင့်ငရဲကြတယ်ဆိုတော့သိတယ်တနပတ်တပြီးဖုံးတော့အားလုံးတက္ကသမတွေတောင်းကရစာပြောရရင်အခုတရားနာပိတဲ့တွေရောဒီဘုန်းကြီးကိုယ်တိုင်ရောအကုန်လုံးဘယ်တတဝါမဆိုငရဲပြီးရောက်ဖို့ပါတယ်။ဘာဖြစ်တာလဲ?ငရဲပြီးရောက်ဖို့လဲ။ငရဲကြခံဘူးလေ။ငရဲကြခံဘူး။ဒါပေမဲ့တန်တရားရှိတော့မေ့သွားကြတယ်။နော်?ငရဲကြခံဘူးပါတယ်။ဒီကမှာငရဲကြတဲ့ငရဲသူငရဲသားတိုင်းရဲ့စိတ်ထဲမှာတူညီသောစိတ်တစ်ခုပဲရှိတယ်။အဓိကထင်ရှားတဲ့စိတ်တူညီတဲ့စိတ်ငရဲကြတဲ့ငရဲသူငရဲသားတိုင်းဒီဥပမာထောင်ကြတဲ့တကားကြီးထောင်ကြတဲ့ဒကာလေးဒကာမလေးဆိုရင်သူတို့ရဲ့စိတ်ထဲမှာเนาะသူတို့ရဲ့မျောလင်းချက်ကြီးအရင်ဦးဆုံးထောင်ကဘယ်နည်းလွတ်မလဲလူရက်ကိုစောင့်မျောတယ်လို့ပဲငဲကြတဲ့ငဲသူငဲသားတွေကလည်းထုံနေလကောင်းပဲငါတို့ဒီငဲဆင်းရဲကြီးကဘယ်တော့လွတ်မလဲလူပီယာဒုက္ခတဲ့အဆောက်ပေါင်းများစွာရှင်လို့မရအောင်ကြီးမားတဲ့ငဲဆင်းရဲကိုကြုံရတဲ့အခါအာတို့လူတော်ကလုတ်ခဲ့တဲ့အောက်ကုတ္တကံကြီးကြောင့်ဒီငဲပြီးတော့ရောက်တယ်ငဲပြီးကဘယ်တော့မှလွတ်ပါတော့မလဲအကယ်၍များဒီငရဲပြည်အမြငါတို့လွတ်ခဲ့ရင်ဘယ်တော့မှဘာအကုသို့မှလုံးဝမလွတ်တော့ဘူးငရဲပြည်အမြလွတ်ခဲ့လို့လူပြည်များကံကောင်းထမဲ့လို့ရောက်ခဲ့ရင်ကောင်းမှုကုသို့တွေပဲလုပ်ပါတော့မယ်ဘာအကုသို့မှမလွတ်တော့ပါဘူးဆိုပြီးတော့ငဲကြတဲ့ငဲသူငဲသားတိုင်းဟာကြွေးကြော်တယ်ဒီလိုခံဝင်ချက်ရှိကြတယ်ဒီလိုနောင်နာတွေရကြတယ်ထပ်ပြောမယ်လူတက်ထက်နတ်တက်ကရှိတယ်နတ်တက်ထက်ကငရဲတက်ကပိုရှိပါတယ်ဒါတော့ဘဘုံအခြေမရှင်းပြတော့ဘူးနော်အဲ့တော့ငရဲကြတယ်ငရဲသူငရဲသားတိုင်းဒီဘလို့နှလုံးသွင်းလဲဆိုတော့ online ယောဂီတွေလည်းလိုက်ရေးနော်ဘောနော comment မှာလိုက်ရေးနော်ထပ်ပြီးပြောပြရင်ဘလို့နှလုံးသွင်းလဲဒါတာဝန်ကယူလို့ရအောင်တခါတခါမှတို့ကိုယ်တိုင်တရားနာပိဋကတ်တွေကိုယ်တိုင်လည်းဒီလိုမျိုးဆုံးပြတ်ချက်ချခဲ့ဘူးတယ်နော်ကိုပြောခဲ့တဲ့စကားကိုမေ့ကုန်မှာဆိုလို့ဖျားဟောလို့ဘုန်းတော်ပြန်သိရတာငရဲကြတဲ့ငရဲသူငရဲသားတိုင်းတတ္တဝါအားလုံးဒီငရဲကြဘူးတယ်အဲ့တော့ငရဲကြတဲ့ငဲသူငဲသားတိုင်းတတ္တဝါတည်းပြောခဲ့ဘူးတယ်ငဲပြီးရောက်တော့ပြောခဲ့ဘူးတယ်စကားသည်အမတန်ကိုဒါပြောပြလို့မရအောင်ပြောမပြတတ်လောက်အောင်ကြီးမားပြင်းထန်လွန်းတဲ့ဝေဒနာဆိုးတွေဒုက္ခတွေခံစားရတဲ့အခါငရဲဆင်းရဲတွေခံစားရတဲ့အခါမှာငါတို့ကလူတုံးကအကုသိုလ်တွေဘာအကုသိုလ်ပေါ့နော်တို့လုပ်ခဲ့တဲ့အကုသိုလ်တွေကိုအာယုံပြုတ်တိပြီးတော့ဒီအကုသိုလ်တွေလုပ်ခဲ့လို့ငါတို့ငဲပြီးရောက်တယ်ငဲပြီးကအမြဲဆုံးလွတ်ပါစေငဲပြီးကအမြဲဆုံးလွတ်တာနဲ့လူပြည်များကံကောင်းထောက်မဲ့လို့ထပ်မံပြီးတော့လူပြည်များရောက်ခဲ့မယ်ဆိုရင်ငါတို့ဒီဘာအကုသိုလ်မှမလုပ်တော့ပါဘူးဗါတယ်လေဘာအကုသိုလ်မှမလုပ်တော့ပါဘူးကောင်းမှုကုသိုလ်တွေကြီးပဲလုပ်ပါတော့မယ်ဒီငရဲကိုဘယ်တော့မှငါတို့ပြန်မလာတော့ဘူးငရဲအပေပိတ်အောင်ငါတို့ကြိုးစားတော့မယ်ဒလုံးနှလုံးသွင်းနေတယ်ငရဲကြတဲ့ငရဲသူငရဲသားနဲ့ကြွေးကြော်တာဒလုံးငရဲပြည်ရောက်နေတဲ့အချိန်မှာလူပြည်မှာဖျားပွက်လေငရဲသူငရဲသားတော့အလကားပဲနော်လူပြည်ကတော့ဖျားတွေပွင့်နေတယ်တကယ်အလိုတူတော်စေတူတော်ကောင်းတွေကနိဗ္ဗာန်ကိုရောက်ကုန်တယ်ငရဲကြတဲ့ငရဲသူငရဲသားတွေကတော့ငရဲပြည်မှာငရဲဆင်းရဲပဲခံစားနေရတယ်သူတို့မှာလူပြည်ဖျားပွက်လေသူတို့တို့ကဘာမှလုံးမရတော့ရပ်ပစ်ရှစ်ပါတယ်ပါအပေကြနေတော့လေကြောက်စရာကောင်းတယ်နော်ကဲအဲ့ဒီတော့ဒီငဲသူငဲသားတွေကဒီလိုမျိုးခံယူတယ်ဒီလိုနှလုံးသွင်းတယ်နှလုံးသွင်းတဲ့ကလူပြည်ကိုရောက်လာခဲ့ရင်ဆိုတော့ဒီလိုသူတို့နှလုံးသွင်းသူလိုမျိုးပဲဒါဘုံကအတံဝေကညံရအောင်ပြောတာနော်ဘုရင်တို့ဝိပဿနာအထုတ်တဲ့ကတံဝေကဒီမရှိမဖြစ်အရေးကြီးဆုံးကုန်ချမ်းပဲနော်ဒီတော့ဘုံကမေကုံကတာမယ်လေးဆိုမှပြည့်စုံအောင်လည်းနေနေဖြစ်ပြီးတာငဲကြတယ်ငဲသူငဲသားတိုင်းဒီဒီလိုမျိုးနှလုံးသွင်းတယ်ဒီလိုနှလုံးသွင်းနေတဲ့ငရဲပြည်မှာနှစ်ပေါင်းများစွာခံစားပြီးတဲ့နောက်လူပြည်ရောကံကောင်းထောက်မဲ့လို့တို့ရောက်ပြီးဆိုရင်တို့ကဘာလုပ်လဲငရဲပြည်မှာတို့ပြောခဲ့တဲ့ကြွေးကြော်ခဲ့တဲ့စကားမေ့သွားမေ့သွားမေ့သွားပြီးရောထုံးစံအတိုင်းအကုသိုလ်တွေဆက်လုပ်တယ်ကောင်းမှုကုသိုလ်တိတ်မလုံးနော်အဲဒီလိုပဲနေနေတည်တော့ငရဲပြန်ကြငရဲပြန်ကြတော့နောင်နာတွေပြန်ရလူပြည်များပြန်ရောက်ရင်အကုသိုလ်တွေမလုပ်တော့ပါဘူးကောင်းမှုကုသိုလ်ပဲလုပ်ပါတော့မယ်
都看见对着都没有。那当王苗说，那当年就得叫你比嘛看啥的，路边要老边闹嘞，阿古都把皮嘞，他老的，你比嘛就叫给的，看有给的，送别给的，闹那的呀的，路边要着没多。哎呀，当地呀，我讲些也摸哈路口，那没地见呀，老干嘛讲些讲什么？喏，我们第二个没地步，单位个也是呗。大多数礼拜没地来对，啊，白礼拜都表面都表面看啥，他不如真的呀，地大没。都看那对了，叫爸比叫爸比，阿古都没搂着包，奶奶脸身边了没多。他就是他，克楼梯嘛把这嘞，他阿没打的，都看要嘛阿没打的都得来洗，喏，身边的没把没的得的，他就努力表达吧。喏，啊，什么别了嘛？没把他低压的，他不要他就努力做，来明年也玩的。是话嘞，身边的嘞，说别的也没了，没赚不要，干嘛干的呢？不要办的家。大家都看要不做嘞，家家嘛，不要是比家的，不要要，不用讲要，对呀，阿土，老嘞老干嘛是的？喏，阿老的没得，就阿老都干要不呢？单位干年的，对阿土的，苗族阿老单位干呀，都干要嘛，对阿没得苗的不，该查了。不要老干嘛，努力表家的，不要表家的，说眼睛也把的嘞，眼里奶奶了，都就没表家了。哎，不包里边的，大家眼没看不得了，喏，大家让眼看啥样的喏？第八个爱在搞表嘛，没毛哈不？哎呀，到底是怎么搞？没有眼神了，毛哈，我们第二我们面来了，哎呀，喏，毛哈碰你了，大家叫啊，叫谁啊？我叫我们没对他。眼神也搞不相信，我爸妈不留背来说，留的要过，我爸妈留的要说的，第二第二那背的有。มันก็แล้วเช้าบางตีอาเนี่ยชูไหมเขาไปดีไปทุกเช้าบ่าวที่ข้างหน้ากูเลยแล้วนี่เนาะแล้วสูรีเนี่ยเขาไปดีไปข้างหน้ากูทุกเช้าบ่าวเช้าบางเปล่าเลยตีอาชูไหมนี่เลยเลยแล้วเช้าบางตีอาเนี่ยแล้วชูไหมย่าย่านี่มาเลยแล้วเช้าบางตีอาเนี่ยชูไหมสิเปล่าทุกข้าอย่างเลยเปลี่ยนไหนแล้วตาเปลี่ยนเปลี่ยนมาเปลี่ยนแต่ละแต่วันนั้นสูรีทำมาขันซ้ายเอาละไอ้ที่ดูข้าแต่งเงี้ยเสียงปูเลยแต่หน้าเลยเลยอ่ะพี่เอาบ่มาพี่เนาะแล้วเช้าบ่มีอะไรกูทุ่นเลยไอ้ที่พูดหน้าแต่แล้วไม่เปลี่ยนเนี่ยวะเชลีไก่ตาดองมาขันไหนวะเนาะป่วยเสียลีไก่เนาะหน้าเลยตาสูเลยสูเลยเนาะหน้าเลยตาพี่นี่ละแล้วจีรีเนี่ยไหมเนาะแต่เช้าบ่ตีอาทุ่นเปล่าดองพูดหน้าขันสามเลยบ่สรุปตุลุมิวเงี้ยยาวตัวเรดูเรดีเงียบยาวแต่ข้ามาตัวโลกเรื่องอากุตุริโกเป็นแม่มีบาร์เลยอดีตตั้งเวลาอยู่ลอยอ่ะไม่กงอ่ะไม่กงเรามาบาร์อะไรอ่ะผมพิสูจน์ไปอ่ะพิจารณาไปบาร์เลยเนี่ย